ဝေထားတဲ့စာအုပ်ထဲမှာမပါဘူးပေါ့နော်ပါလားပါတော့ပါဘူးနော်ဒီအစားတော့တင်ရုံးဟောင်းရဲ့ချက်တာ6မက်ထရစ်တင်ရုံးစစ်မှာကျတော့ချက်တာ5မက်ထရစ်ဆိုပြီးတော့စီစဉ်ထားတာပေါ့နော်ထက်တင်လေးလိုက်ကူပေးပါနော်ချက်တာ5မက်ထရစ်အဲ့မှာပါတော့အရင်တော့အဲ့ဒါမဲ့မက်ထရစ်ဟိုဟာ equality ပါလေပေါ့နော်အားလေးပါလေပြီးတော့အဲ့မှာမက်ထရစ်ဆိုတဲ့မက်ထရစ်အဲ့မှာကွာစားချက်ရှိသွားတယ်အရင်တော့ AB လေးနဲ့ပေါ်ပြတယ်အဲ့ဒါလေးပဲပြောင်းလဲတာပေါ့နော်80လေးနဲ့ပေါ်တာ transport လေးနားပြီနော်ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးပြောချင်တာဟုတ်အားလေးကို AB လာပြီတော့ဆက်သွားလိုက်မယ်နော်အဲ့တော့အရင်ထူးကြတာမရှိပါဘူးเนาะအဲ့ဒါပြီးပြီ 5.2 matrix operation အဲ့ဒီတိုင်းပဲဆရာတို့ပြောရင်လေ order တူရင်ပေါ့နော် matrix ကတော့ order နဲ့တိုင်းတာပေါ့ order တူရင်ပေါင်းလို့ရမယ်နှုတ်လို့ရမယ်အဲ့ဒီဘောတရားရေနောက်တစ်ခါ ပထမ matrix ကဲ column ရေးတဲ့နဲ့ဒုတိယ matrix ကဲကိုရေးပြတူရင်ညှောက်လို့ရတယ်ပေါ့နော်အဲ့ဒီဘောတရားလေးနေလည်းပဲသွားပါတယ်နော်ဒါအရင်တိုင်းပါပဲ matrix operation ကဟုတ်ပြီနော် 4x2 matrix operation ဒီမှာလည်းအရင်ကြောင်းနေတာသိမရှိပါဘူးနော် matrix multiplication no abi process of all exam ထည့်ရေးစရာအဲ့ဒါလည်းပတ်သက်ပြီးအဲ့ဒါထည့်ရေးစရာမလို့မရေးလဲပြည့်ဒီနေ့ skin လိုမျိုးပေါ့သိလားဒီနေ့ skin ကိုကြာကျွန်မအသိမကြိုက်ဘူးပေါ့နော်အဲ့ဒါလည်းပတ်သက်ပြီးကျွန်မအနည်းပြပြပေးမယ်ကျွန်မကသိမကြိုက်ပါကျွန်မကလေးတွေကဘယ်လိုဖြစ်သွားလဲဆိုတော့ AB အပေါင်း BA သမေးတာမလားခလေးတွေက AB မှာကျတော့ ခလေးကရေးရမှန်းတယ်အနှုတ်အဝါအနှုတ်တစ်ပေါင်းခွနစ်တယ်ဒါပေမဲ့ခလေးတွေရဲ့ပေါ်စားတဲ့အချက်တွေဒီအနှုတ်တစ်နဲ့ခွနစ်နဲ့ပေါင်း600ရမှာသို့တော်သူတို့တွေအဖြေကိုလေအနှုတ် AB မှာလည်း operation တော့ရပါရဲ့အဖြေမှာအဖြေတိကျမရဘူးလေမှားပြန်ရောနောက်မှာ BA မှာလည်း operation တော့ရပါရဲ့ပေါင်းနဲ့နှုတ်တဲ့နေရာမှာသူတို့ရဲ့ပေါ်စားမပြောင်းပြောင်းခလေးတွေအဲ့မှာ0ကတည်းကကျွန်မတို့အမှတ်ရှိရတယ်မလားရန်ကုန်မှာတော့အများကြီးပဲဒီမှာတော့မသိဘူးကျွန်မတို့နေတွေပါရောကျွန်မတို့ရှိရတယ်မှာပါတယ်မလားအဲ့မှာကျွန်မတို့0ကတည်းကလူရှိတယ်မလားရှိတယ်သူကအနှုတ်တစ်နဲ့ခွနစ်နဲ့ပေါင်းတာတော့သူတို့လေဟိုရှေ့ရနေတဲ့အမျိုးလေသိလား
့ဆိုကျမရဲ့စိတ်ကြတာဆိုရင်တော့ကျမတို့အရင်တော့တော်တော်ဆုံးပဲလေစားထုတ်တဲ့ဆရာကြီးမိကောင်းဖော်မနေပဲထုတ်တဲ့ဆရာကြီးကျမတို့ဆရာကြီးပြောသူဆိုရှိသူသာဆိုရင်တော့သူ့ရဲ့ skin ကြီးဟို AB မှန်ရင်နှမတ်ပေးမယ်သူမဟုတ် BA မှန်ရင်နှမတ်ပေးမယ်အဲ့တော့ကလေးတယောက်ကအဲ့အခုမှန်လာနေတယ်နှမရသွားပြီအခုကလေးအားလုံးက0ကိုကြိုက်သွားတယ် AB မှန်မှဒီမှာ AB မှန်မှလေအဖြေတိမှန်မှ AB အတွက်တစ်မှတ် BA အတွက်တစ်မှတ်အမှနောက်ဆုံးမှာပေါင်းလိုက်မှတစ်မှတ်သုံးမှတ်လေဘယ်ကလေးမှအဲ့ဒါမမှန်ကြဘူးအဒီဆင့်အမှတော့ထည့်ရေးကြမလို့ဒါမှရေးတင်ရေးတာလေးပြပေးလိုက်ပါဆရာတို့သိလားကလေးကရိုးလို့ရင်တော့မှားရတယ်လေဟုတ်တယ်နော်ဘယ်လိုပြောလဲဆရာမှားစာပါဘာပြောရလဲအော်များတာမပါလဲအမှတ်ဆက်ပေးပါလို့ပြောချင်တာပေါ့နော်အဲ့ဒါကအော်ထားရပြပြပေးမယ်နော်ဟုတ်ဟုတ်အဲ့ဒါညာအော်ဘောပေါ့လို့ဟုတ်တယ်ပြပြအဲ့ဒါပြပြပေးမယ်နော်ဆရာမတို့ grade 11တော်တော်လေးပေါ့ပါတယ်သိလား grade 11အလွယ်ပေါ့ခက်တာလေးကနှခမ်းပဲနှခမ်းဆိုလဲခုန70 days ပေါ့အဲ့ဒါတကယ်တော့မခက်ပါဘူးသိလားတကယ်တော့ဟိုကဆရာတို့ပြန်ပြောပြင်းခဏခဏအဲ့မှားတတ်တဲ့အချက်လေးပြောပြောပေးကြတာလေဆရာတို့ကကျွန်တော်တို့ဆရာတို့တီးပြီးသားဆိုတော့ဒီမှာအရင်ပြောကြမလို့လေမှားတာလေးပဲဒီမှာထပ်ပြောနေအဲ့ဒါလေဟိုကွာချချက်လေးပေါ့ဆရာတို့ကလေးရစီမှာတော့ကျွန်တော်တို့လည်းဒါရေးတော့တော်တော်ကျက်ရပါတယ်เนาะအဲ့ဆိုအဲ့ဒါပြောပြရပေးတာနောက်တစ်ခါကျတော့ဟိုကလေဟိုဟာဒီခဲမှာကျတော့ဆရာတင်နေတဲ့တူတယ်เนาะမဆရာမညနေကျရင် discussion လုပ်ပေးမယ်လည်းတူတယ်ဒါလေးနဲ့ဆိုဆရာမတို့ကျတော့ဟိုကကျတော့ဟိုဟာဟိုနဲ့ကျတော့ application နဲ့ကျတော့မှားလားမှန်လားကိုယ့်အချိန်ကယူမယ်ကလေးနဲ့တကယ်လက်တွေ့တင်ရတဲ့ခါကျတော့ရေးတင်ရမှာလေတော့ဒီမှာဆရာမဟိုနည်းနည်းလုပ်ပေးမယ်လည်းတူတယ်เนาะဆရာတော့အဲ့အပိုင်းကွန်ပျူတာဘိုင်းတွေပဲဆရာအရင်ကျွမ်းချင်တော့သူကကွန်ပျူတာနဲ့ပဲ run ဖို့ဆရာတော့စူးစမ်းနေရပါတော့။ဒီမှာကျတော့အမှန်ပြောရင်ကလေးရကျတော့တချို့ကလေးတော်များသည်တကယ်ဆောင်မထည့်ရမှာအွန်ပေပါဖြစ်ရမှာလေ။ဟိုဒီမှာအမျိုးဖြစ်စေချင်တာ။ဆရာကျတော့သူဂျော်ဂျီဘရာဆောက်ကောင်းပါလေ။ဒီမှာလက်တွေအသုံးပြုလာလေ။အရန်ကောင်းလေ။ဒီမှာတော့တော်တော်လေးပြီ။ဟုတ်တယ်ပြမဒီမှာတော့ဟုတ်တယ်။တော်တော်မရဘူး။ဆရာလား။ဟုတ်တယ်ဒီမှာတော့အရန်ပြန်ပြောရအောင်။ဟုတ်တယ်အားလုံးအဆင်မပြေဘူးလေ။တော်တော်ဆရာ။ပြန်ပြောပြရအောင်ဟုတ်တယ်သိရဲ့ဟုတ်သိရဲ့။ဒီကျတော့မပြောပြလို့ပြရအောင်အဲ့ဒါတော့ကျတော့ဆရာမတယောက်ကအဲ့ဒါရေးတဲ့ပိုင်းကတော့တော်တော်အောင်ကျော်လေးရေးတဲ့ပိုင်းဆိုတော့အဲ့မှာလည်းဟိုပြီးတော့ဆရာသူတော်တော်ကဖြစ်ပြရဲ့တဲ့အဲ့ဒါတော့အဲ့ပိုင်းအရင်ကျွမ်းကျင်တာလေကွန်ပျူတာပိုင်းတော်တော်များများသူပဲဌာနမှာလေဆရာအဲ့ရအရင်လည်းပြရအောင်အဲ့ဒါအဆင်ပြေတယ်နော်အဲ့မှာကျတော့ဟိုဆရာကခုနပြောတာဘလို့ညအဘိုးပြောတာလေဟုတ်ဆရာဘိုးလေးပြောတာလေအော်ဒါလေးဟုတ်တယ်ဒီဒီဖြေရမှာတမန်တော့ဒီဖြေရမှာတမန်လေကျွန်တော်ကဆိုတော့ဒီဒီမှန်ကျွန်တော်မှတ်ရတယ်
လို့ရကျမခုနပြောတယ်ရေးစရာမလိုဘူးတကယ်လို့ပုံစံထဲမှာပါနေတယ်ရေးမှရမယ်အဲ့လိုမျိုးလာရှိပါဘူးအခုအဖြစ်တန်းရေးတော့ပေးတယ်ဒီနေ့ကတော့ဟိုdeterministic ရှာရေး debt a ထပ်ပါတော့ debt a equal to 1ပေါ့ debt equal to 1ဆိုရင် a ဘက်ကတန်းရှာလို့ရတယ်ပေါ့နော်ဟုတ်တယ်ပါအဲ့အဲ့ဒီဘက်ကကြတော့ဟုတ်တယ်နော်ကဲတော့ဟို1ဆိုလေတန်းနဲ့တန်းနဲ့နေရာချိန်မဲ့တန်းနဲ့အနုတ်တက်ပါလေကဲတော့ဟိုအနုတ်တက်ရဆိုရင်လေတကယ်တော့အဖြစ်တန်းရတာပဲတန်းနဲ့တန်းနဲ့နေရာချိန်ပြီးအနုတ်တက်တယ်လေကဲအဖြစ်တန်းရတယ်ဒါပေမဲ့အဲ့ဒါကိုမပေးဘူးဆိုချက်ကအဲ့ဒီ chapter fake ကတော့အရင်ကြီးပြောစရာမရှိဘူးသိလားဟုတ်ပြီနော်ဒီမှာနည်းလေးပြောချင်တာသူဒီမလဲဆိုတော့ဟို m row နဲ့ဟာသူဒီ mn matrix ပေါ့ row အရေးအတွက်ဒီ m plus ရှိရေးတန်ရေးအတွက်ဒီ m matrix ဖြစ်တာပေါ့အဲ့ဒါလေးလေအဲ့ဒါလေးဖြစ်တယ်အဲကျေတို့အတွက်ပဲပေါ့နော်ဒါလေးကဒါလေးက generation ဒါလေး general ချုပ်ပြီးတော့ပြမယ်ဆိုရင်ဒါလေးတို့လေးပြောပြရပါတော့ id 1 to n ဖြစ်ပြီးဟုတ်ပြီနော် j d 1 to n ဖြစ်ပါတယ်ပြီးတော့အဲ့ဒါ example လေးတွေကကျတော့ဟိုဘလောက်ပါလဲပါကျပြပြထားတာပေါ့နော်entry လေးကြတော့ဟုတ်ပြီเนาะအရှိရ a 2 3ဆိုပါဆိုသူဒီဟို second row နဲ့ third column မှာရှိတော့ element ပေါ့เนาะ second row နဲ့ ဟုတ်ပြီเนาะ third column မှာရှိရ element ဟုတ်ပြီเนาะ seven ဖြစ်သွားပြီเนาะအဲ့လိုလေးဒီလိုမျိုးပဲ row တစ်ခုလည်းပါတယ် matrix ကိုကြတော့ row matrix ကိုခေါ်ပါတယ်ဒီလိုမျိုး column တစ်ခုလည်းရှိရ matrix ကို column matrix ကိုခေါ်တယ်ဟာပြီเนาะဒါလေးဒါဆို1 1 into ကိုအရှိရဒါဆိုရင် 1 into n ဆိုရင်ကျမတို့ဒီ row matrix ဖြစ်ရေး n into 1ဆိုရင် column matrix ဖြစ်ရေเนาะလေလေ square matrix ဆိုတာ row ရေတဲ့နဲ့တန်ရေတဲ့နဲ့ထူတာကို square matrix ဆိုဆိုအပ်ကြည့်တာပြီးသားပဲအဲ့ဒါပြီးအဲ့ square matrix ဖြစ်လာမှကျမတို့ကဘာလို့လုပ်ရလဲဆိုတော့ကျမတို့ inverse ရှာလို့ရတယ်ဒီ determinant တွေရှာလို့ရတယ် square matrix မှာမှရတာနော်ဒီ square matrix မှာကျမတို့ကဟို inverse ရှာလို့ရတယ် square matrix ဆို already ရတယ်ဒီနေထားရတော့ကျမတို့ matrix တစ်ခုပါလေ 2b ဆိုရင်လေသူတို့ကဟိုပါပေါ့အကုန်လုံးသူ့ရဲ့ entry တွေအကုန်လုံးကိုတူရဲလို့ပြပြပေးတာပေါ့နော်အဲ့မှာတကယ်လို့ဟိုလေဒီမှာပေါ့ဒီမှာသူ့မှာဒီမှာသူတို့ entry ပေါ့ example 1မှာဆိုရင်ပေါ့ကျမတို့ကဟိုကိန်းကိန်းနဲ့နေနေဆိုရင် 0 နဲ့ line ပါတယ်မလားအဲ့ 0 0 လဲတူရမယ် 9 9လဲတူရမှာပေါ့အကိဒီမှာ1ဒီမှာ0ဖြစ်ခင်တော့တေးကြည့်အဲ့ matrix ကမတူတော့ဘူးပေါ့နော်အဲ့အဲ့ဒီဘောတရားလေးတွေရှိပါတယ်နော်ဒီ transport လေးပဲပြောင်းလဲတာပါ transport က a ရဲ့ a ရဲ့order ဒီ2 3 3 row 2 column ဆိုရင်တေးကြပါသည် a transpose ရဲ့ order ဒီ2 row 3 column ပဲအဲ့ဒါလေးပဲပေါ့နော်ကျွန်တော်ရင်တိုင်းပဲတော့ခြေလို့နော် transpose လည်းရင်တိုင်းပဲဟုတ်ဒီပုံစံကြီးတော့ပြောင်းတော့မပြောင်းဘူးနော် operation ဆိုလည်းအဲ့လိုပဲကျွန်တော်တို့ဟိုလေး order 2 ရေပေါ့နော် order 2 ရေပေါင်းလို့ရတယ်နှုတ်လို့ရတယ်အဲ့ဘောတရားလေးနဲ့ပဲသွားတာပဲနော်အဲ့ဒါကျမတို့ဒါအရင်တော့ကလေးဟို reference စာအုပ်တွေရေးထားတာပါနော်။အဲတနင်္ဂနွေနေ့မှာဒီမှာဟိုဘာဘလောက်ထုတ်တယ်ပေါ့နော်။တနင်္လာနေ့မှာမှားတဲ့အရေးအတွက်ပေါ့နော်။ဘာဘလောက်မှားတယ်။စနေနေ့မှာဘာဘယ်နှခုမှားတယ်ဆိုတာလေးကဒါလေးကလေဟိုဈေးတွေပိုင်းမှာတွေ့ရတကယ်တော့တင်စားအားတွေကအရင်အသုံးဝင်ပါတယ်နော်။အဲ့ဒါလေးဟိုဘက် matrix ဈေးတိစောက်ပြီးတော့ software လေးနဲ့ပြပြအော်တချို့အဲ့မှာတချက်တောင်းမဲ့ဆရာရှိတယ်ကျမတို့ operation မှာလေးမေးခွန်းမှာတချက်လေးအဲ့ကအရေးတိုင်းဆရာမအရေးတဲ့ဆရာမကူးလိုက်မိတယ်ကူးလိုက်ပြီဆိုတော့ရေးရင်းနဲ့ order လေးနည်းနည်းအဲ့လိုဖြစ်သွားတာပေါ့နော်စာအုပ်အဟောင်းနဲ့လေဟိုကျမတို့ matrix တစ်ခုကလေမြောက်ပြီးတော့ဟုတ်ပြီနော် matrix တစ်ခုအပြန်လဲမြောက်ဆင်း i ရရင်လေဟုတ်တယ်မလား ab equal to i တော့မဟုတ် b equal to i ပေါ့နော်အဲ့ဒါရရင်တစ်ခုနဲ့တစ်ခုနဲ့အပြန်လဲ inverse ဖြစ်တဲ့ဆိုသဘောတရားလေးရှိတယ်ပေါ့ဟုတ်တယ်နော်အားလေးရှိပါတယ်ကျမတို့ show the a and b are inverse of each other ဆိုရင်လေတော်တော်များများဘယ်လိုဖြေလဲဆိုတော့ဟိုက a ရှာတယ် a inverse ရှာတယ်ပြီးရင် a နဲ့ a inverse ဆင်းပြောက်တယ်အဲ့လိုလေဟို2နေပေါ့နော် a နဲ့ a inverse ဆင်းတူရအဲ့လိုလေခေါ်ပြအဲ့ဒါနည်းနည်းမှားတယ်သိလားတကယ်တော့နှစ်ခုမြောက်ပဲအပြန်လန်လေအချို့ကလေးအဲ့လိုဖြေပေးလာတော့ကျမတို့တမှတ်ပေးပေးလို့ရတာပေါ့နော်ဟောကျမအဲ့ဒါလေးပြောလိုက်မယ်အဲ့ဒါလေး inverse of each other A လေးပြထားမှာပေါ့ A က 1 2 ဟောတရားပြောလိုက်တော့ 1 2 ဟောပြီးတော့ B ကကြတော့ minus 1 minus 5 2 3 ပေါ့နော်ဟို sorry အဲ့ဒါလည်းဒီအချင်းပြောပြတော့တဲ့တဲ့တဲ့နေရာချင်းပြတ်တယ်တဲ့တဲ့နေရာပြတ်တော့ရတယ်နော်ဒါကြောင့်ဟိုဓာတ် A က minus 1 ဖြစ်တဲ့ဆက်ကတွေ့ A ဘာသာတန်းရင်
တဲ့နေရာအတွက်တက်တာပေါ့နော်အဲ့တော့ပြီးတော့ဓာတ်ပြီးရှာတဲ့ခါမှာငါအလုပ်ချောက်ဖုတ်တင်လို့ရဆိုတော့လုပ်တင်ဆိုပြီးတော့ဒီဖြည်ပြီးလုပ်တင်လုပ်နေလုပ်တော့လုပ်လာပြီးဘာသာသူပြန်တော့ကြပါလိမ့်ဆိုတော့ 1, 2, 3, 5ပါတော့ဒီဖြည်နေဆက်ရပါတော့အော်ရတယ်ခလေးကအဲ့လိုပြောနေဆိုတော့အဲ့ဒါဆိုရင်ခုကြောင့်ဘာလဲဆိုတော့ A ဘာဒီဒီဖြည်နေအဲ့ဒါကြောင့်ပြန်တော့ပြန်အောင် A ဘာဆိုတော့လည်းဖြည်သွားပြီအဲ့တော့ပြန်တယ်
ဟိုသူဒီ3ပေါင်4ပေါင်5ပေါင်2ပေါင်8ပေါင်5မိမြချင်း35မိမြချင်းနေလိုက်တာပေါ့နော်အဲ့တော့35ရောက်သွားတယ်အဲ့တော့မှအစား9ဆိုလဲအပြည့်အစုံဖြစ်ထွက်တာလေဟုတ်တယ်နော်ဒါလေးတွေကဒါဆိုလဲလို့ဒါဇရားဆွဲပြီးတော့ဒါဆိုရင်ဟိုဒါအတန်မိုးသေးတယ်လို့ဒါပြဿနာမရှိရဘူးဒါဆိုလဲဘာလဲဟိုဒီဇရားဆွဲမယ်ဒီနားလေးပေါ့နှုတ်နှစ်ဆိုရင်နှုတ်နှစ်ကိုနှစ်ထပ်တက်နှုတ်နှစ်နှစ်ထပ်လေးနှုတ်နှစ်နှစ်ထပ်တက်ဟုတ်တယ်မလားအဲ့လိုလုပ်ပြီးတော့မှဒါကိုသူ့အဖြေယူပြီးတော့မှသူဒီခုနှစ်ခုရှိခြင်းကြောင့်4ပေါင်း1ပေါင်းဒါတွေပေါင်းမြားချင်း32အစား9မြားချင်းဒီဖြစ်ရတာလေအဲ့မှာတော့ရိုးရိုးစီမှာတော့ square root လည်းပါတယ်လေဟုတ်တယ်မလား square root ဆိုပြန်လုပ်လိုက်လေ square root of 4.54 မြားချင်းဆိုဒီဖြစ်ရတာလေပေါ့အဲ့ဒါဆိုတော့ဟို scientific calculator မရှိတဲ့ကလေးတွေရိုး calculator နဲ့ဒါသုံးလို့ရတယ်လေဟုတ်တယ်နော်ချေတို့အဲ့ဒါပြီးရင်ဒီကလည်းအဲ့လိုပဲဒါကြတော့လည်းအဲ့လိုပဲဒါလည်းဒါတော့ formula ပဲသုံးရမှာပေါ့နော်သူ့ရဲ့ကသူ့ကိုမင်းရှာမယ်အနှုတ်သူ့ရဲ့မင်းပေါ့နော်အားလေးရရမယ်ကျွန်မပြောနေတာဒီနားလေးအခြေတို့ဒီက quadratic matrix တွေပါလေခွဲခြားယူပြောတတ်တယ်နော်ကျွန်မဒိုလေးပဲပြပြပြလုပ်ပေါ့နော်လက်ကလေးနဲ့ပဲအဲ exam မှာတိစားပြထားပါလေအားလေးရအခြေတို့အဲကျွန်မပြောနေတာဒါလေးပေါ့ဟုတ်ပြီနော်သူ့အတွက်ဆိုရင်ကျွန်မတို့ကခြေတို့ခဏနားထောင်ပေးပါဒါဆိုရိုးတဲ့ calculator နဲ့လည်းတွေ့ရင်ဘယ်လိုတွေ့မလဲဆိုတော့55မြောက်15အပေါင်150မြောက်20အပေါင်250မြောက်42အပေါင်350မြောက်8ဟုတ်တယ်မလားညီမချင်းဆိုရင်ကျမတို့ကအဖြေတစ်ခုရောက်သွားမှာပေါ့ဟုတ်ပြီနော်ဟုတ်ပြီတော့ညီမချင်းဆိုရင်ကျမတို့ကလေအဲ့ဒါလေးပေါ့နော်ဒီတော့ဒီတိုင်လေးလို့ပါပေါ့နော်ဒါလေးကရိုးတိုက်ကယ်ကူလေးနဲ့ပဲတွက်တာကျမတို့ဒီမှာတွက်ပြထားတယ်နော်9မြောက်45ချက်ဒါလေး6မြောက်လို့ရ90ပေါ့နော်ဒါရသွားပြီပြီး x2 ဆိုရင်လေကျမတို့ကဒီမှာ5နှစ်ထက်9နဲ့9နဲ့9နဲ့ထက်6နှစ်ထက်9နှစ်ထက်8နှစ်ထက်9နှစ်ထက်ရိုးပဲတွက်ပြီးလို့ရတယ်ပြီး f နဲ့ x square နဲ့ပြပြီးတော့9မြောက်25ဒီမှာပေါ့နော်ရိုးတိုင်းကယ်ကူလေတာလေးနဲ့ပဲတက်ပြီးလို့ရတယ်ကလေးတွေပြပြီးတော့9ငါးလီ45 9နဲ့လီ18အဲ့လိုလုပ်ပေးကြမလို့ပါဘူးဟုတ်ပြီနော်လက်တွေပါချိုးပြီးတော့ဒါကယ်ကူလေတာရိုးကယ်ကူလေတာအသုံးပြုလို့ရတယ်နော်9မြောက်25 9မြောက်36 10မြောက်49 12မြောက်64ဟုတ်ပြီနော်ဒါကနန်းနေရာတွေလေဒါကြောင့်ဒီမှာကွက်ကူပဲလေစာကိကိကမသုံးအောင်ဆိုဒီမှာကိပောက်ကိုဒီဒါရေးထည့်ထားတာเนาะနောက်ပိုင်းကသုံးနေဆိုဒါလေးရအရင် easy ဖြစ်သွားတယ်။ဒါမျိုးတော့ခြေလို့เนาะဒါလေးကဒီတိုင်လေးတွေရာလေးဒီလိုအမြတ်ကလေးတွေကိုလည်းကယ်ကူလေတာနဲ့သုံးလို့ရတယ်เนาะဘယ်လိုမျိုး sin တစ်ဖြစ်မသုံးမဲ့လေရိုးကယ်ကူလေတာနဲ့အင်းတော့ပဲပါတယ်ခြေလို့ရတယ်လေမိဖိုင်လေးရှားတာလေမိဖိုင်နဲ့မိဖိုင်လေးထည့်ရမှာဟုတ်ဒီပိုင်းနေပဲအဲ့အဲ့ဒါ data ရိုက်ထည့်ရင်လေကိုက frequency မလားကမဘာရေးမလဲဆိုတော့ငါစနစ် input လေဟုတ်တယ်မလားကမဘာလဲ mode gain stack ကိုရွေးလိုက်ပေါ့ပြီးရင်ကမဘာလဲဆိုတော့ကြည့်လိုက်ရမယ် frequency ပါလေဆိုရင် shift mode ကနေပြီးတော့ frequency on line off လာကြည့်မယ်လေကမတို့က one လေး on လိုက်ပါပေါ့အဲ့ဒါပြီးကမရိုက်ထည့်ရင်ငါးညီမြချင်း15ညီမြချင်း25ညီမြချင်း35ညီမြချင်း45အဲ့ပြီးရင်ကမဟိုဘက်ကိုကူးလိုက်မယ်ဟုတ်ပြီနော်အပြင်4ညီမြချင်း15ညီမြချင်း5ညီမြချင်း17ညီမြချင်း30ပေါ့ဟုတ်ပြီနော်အဲ့ဒါပြီးတော့ကမတို့ကဘာလဲဆိုတော့အဓိကအရေးကြီးက1 variable calculation ဖြစ်ရမယ်နော်။ဒါပြီးအဲ့ဒါဆိုရပြီလေ။ဖြစ်ရှင်။ဖြစ်။ဒီကနေကလေးတွေပြောဆိုရင်တော့တက်ခါကျသူ့ဇေယျဆွဲတင်တော့မှာ။ဟိုဇေယျဆွဲတွေ့ရင်ဟိုကကလေးတာရိုးကကလေးတာပဲသုံးရမှာမလို့။ဟိုကကလေးတာသုံးမယ်ဆိုရင်ဟို scientific ကလေးတာသုံးဇေယျမလို့တော့ဘူး။အဲ့ဒါဆို scientific သုံးမယ်ကလေးတာဖြည့်တန်းရရ။အဖြည့်တန်းရလို့ရတယ်။ဟုတ်။အဲ့လိုကြည့်ချင်။ဒါပေမဲ့တော်တော်များများကလေးတွေကသိစိတ်မချကြပါဘူး။ဟိုဒီနည်းရောရေးပေး။ဦးဒီနည်းလည်းရေးလို့ရမလို့ဟိုကျွန်တော်ဒီဘောင်ရေးထားပေးတယ်ဒီမှာလေကျွန်တော်စာရေးပေးထားတယ် students can find ဒီမှာဒီမှာလေဒါလေးကိုလေဥစ္စာတွေမှာဒါလေးထည့်ပေးထားတယ်နော်သိလား students can find myth ဒါလေး various and standard deviation directly by inputting the given data ဆိုဒီမှာရေးပေးထားတယ်တွေ့လားအဲ့ဒါတိုက်ရိုက်ချက်လို့ရတယ်ဟုတ်တယ်ဟုတ်တယ်ကြရတော့ကြရတယ်ဒီကျတော့စစ်မချရရတော့ကျွန်တော်မစ်ပွိုင်လေးရှာလေးထည့်ထည့်ပေးလိုက်ပေါ့သိလားဟိုဒီဟာလေးလေဒါလေးမစ်ပွိုင်ထားလေးပေါ့လေဒါပေမဲ့ဒီဘက်ဒီဒီဘက်ရေးလိုက်ဒီဟာလေးပဲထည့်လိုက်ဒီမှာလေးဆရာတို့ဒီမှာကြည့်လိုက်ဆရာတို့ထည့်စီဒီနှစ်ခုပဲထည့်လိုက်ပါနော်ဒီကျတော့ပြောပြမယ်နော်အဲ့မှာ interval ကိစ္စဟုတ်တယ်ဒီမှာအဲ့ဟာလေးအဲ့ဟာလေးပြထည့်ပေးပို့ကောင်းတယ်ကျွန်တော်အကြံပေးတဲ့အတွက်ကျေးဇူးပဲကျွန်တော်ကကြာဒီမှာဒါတော့တစ်ချက်တစ်ချက်တွက်လာလို့လေအဲ့အဲ့လိုမျိုး interval ပါတဲ့ပုစာဆိုကျမတို့လေဟိုကပေါ့ဟိုမျိုး scientific သုံးမယ်ဆိုရင်ဒီနေ့တိုင်ရောက်ထည့်ပေးလိုက်ပေါ့ချက်လို့ရပြီနော်ရပြီနော်ဘာသာတော့ဒီ point ချက်ပေးလိုက်ပေါ့တန်းရွယ်ဘာသာတော့ data ထဲမှာဖြစ်တော့ကြလေဟုတ်တယ်မလားမိ point ကမြင်တော့ပူကားတော့ပေါ့ဟုတ်တယ်ဟုတ်ပြီလားလို့ဟိုဟိုလေးဒီတော့ဒီလေးပါခလေးစာရအောင်လို့ဒီလားတကယ်တော့မလို့ဘူးဒီလားနော်တော့နောက်ပိုင်းကျတော့သူကလေဝိအာကျမတို့အခုကဒီချမ်းဒီပိုင်းကလွယ်တယ်ဝိကျွဲကြရဲခက်သွားတော့ပါ
မှ600လို့ပေါ့နော်ကျေလို့အဲ့ဒါလည်းဘယ်ပြဲမှမပါဘူး50တဲ့အနေနဲ့ပေါ့နော်ကျေလို့နိုင်ငံကအစ်မကြီးကြီးဆိုတော့ကလေးတွေမှာ50တဲ့နောက်ပြောလိုက်ပြီးတော့ကျေလို့နားထောင်ပြပါကျနော်လေးနော်ဟုတ်ကဲ့အဲ့ဒါအဲ့ဒါကြောင့်မလို့ကျွန်တော်ကကွန်ပျူတာလေးစစ်တာလေးကိုလေကျွန်တော်ကတော့ကွန်ပျူတာစနေပဲသင်ပြပါပေါ့နော်ကျေရိုကွန်ပျူတာလေးယူလေအလို့ရအောင်ချက်ပေးပါဦး။အဲ့တော့လူတိုင်းရောက်ကက်ကေးရမွေးတိုင်းယူလေ။ဟုတ်ပါဘူး။ဟိုကခုနနိုင်ငံရလို့နိုင်ငံတော်ကလို့ပြိမဲ့ဆိုရလဲဘယ်ချိန်လို့ပြိမဲ့မသိဘူး။ဗစက်ကြီးကပြောတာလေ။အဲ့အဲ့လိုကြီးမရိုက်ထားတယ်။အဲ့သူ့ဟာကြီးချက်ပေးပါတော့အမလေးတို့ကလေ။သူ့ဟာရပါတယ်ဆိုတာလေးဆိုတာ။ဟုတ်တယ်နော်။ကျေရိုလေးကိုကွန်ပျူတာရတာလေ။ကွန်ပျူတာနည်းနည်းခက်ခဲလို့လည်းကြောက်မလို့အဲ့ဒါကြီးကိုတင်ပါ။ဒါကြောင့်အာရဲ့အာရဲ့တမ်ပလီရှင်တကယ်တော့လေကွန်ပျူတာလွဲပါတယ်။လုတ်တယ်ရယ်လေ။ square root ထဲမှာ square တွေထည့်မယ်။ဘာကြီးထည့်မှာပေါ့။အဲ့ဘောတရားရှိရယ်လေ။အဲ့ဒါကျတော့တနင်္ဂနွေတော့ formula တော့အလုပ်ကိုပဲပြန်မလုပ်ဖြစ်ကြတာလေ။ machine ဝင်လာတယ်အဲ့ဒါကိုကြည့်ပါလိမ့်မယ်။တမ။ရှင်။ဒီ service assistant ရှိတာဒီ company ကြီးတွေထက်တယ်။ဟုတ်ပါတယ်ကြေတော့ငါမှမဟုတ်ဘူး။ဟုတ်ပြီနော်။သူအားလုံးမှတ်တော့ဟိုကနေတူတင်နဲ့စားရတယ်။ service ပါသွားတာလေ။ဟုတ်ပြီ။ကြာကြွတူတက်တော့မယ်။ expense ပေါင်းချင်းစဉ်းစားတော့ပြန်တော့ expense ပေါင်း x2 ပေါင်း x3 ဆိုရတဲ့ပဲဒီ summation xr အဲ့ဒီ id တက်ကနေ3ရှိရလို့ပြောနေတဲ့သဘောပဲ။ပြန်ဖြတ်ရင်လေ summation xr i equal to 1 to 5 ဆိုတဲ့အဓိပ္ပာယ်ဒီ x1 ပေါင်း x2 ပေါင်း x3 ပေါင်း x4 ပေါင်း x5 ပဲ။ဘာပေါ့။ဘာရကြတော့ summation fi ကိုပြောထားတယ်။ i ရကခုနကက5ဆိုရင် i equal to 1 to 5။သူ့ရဲ့အဓိပ္ပာယ်ဒီခုနကကဟာလေးအခြေအတွက်ဒီတစ်ခုလည်း5လို့ရှိတာလေ။သိလားဆရာ။ summation ဆက်ပါလေ။ဟုတ်တယ်ဘောပါဘူး ပြပေးမယ်နော်။ဒီဟာကျတော့ဒီမှာ6 point ဝဲပုစာလေးပေါ့သိလား။ဒါကျတော့6 point ဝဲ။ဟုတ်။အဲ့ချက်တော့ဟိုလေး6 point ဝဲလေးကြည့်လိုက်ရအောင်နော်6 point ဝဲလေး။ကျေတော့ကိုယ့်ကိုပြန်ပြကြည့်လို့ရပါတယ်။ဒီမှာသဘောတရားလေးပြပြပေးမယ်နော်။ကိုယ့်ကိုဒါပါပြပြလေး။ဟုတ်ပြီနော်။6 point ဝဲပုစာနံပါတ်1လေးလေ။အဲ့မှာကျမတို့က median ရဲ့ intercordant ratio ပြောထားတာပေါ့။အရင်ဆုံးကျတော့ကျမတို့ဒီဟာကင်းကင်းလေးလေးကိုအစမ်းလေး order စီမှာပေါ့။ဟုတ်တယ်နော်။အေးဆုံးဆိုတော့ဒီမယ်။ကြည့်လိုက်တယ်16က17လို့ဆို16ပဲယူထားတာပေါ့ကလေးတွေကိုတင်တဲ့အခါမှာဆွဲရောလေ sorting လေးသင်တဲ့သဘောတရားမှာကလေးတွေကတိတ်မသိဘူးတရားအဲ့ဒါကျွန်တော်တို့ဒါဖြည့်သွားလိုက်တယ်အငဲဆုံးစရေးပါပေါ့16 17 16 16 24 16ဟုတ်တယ်နော်အဲဟုတ်တယ်ဒါပေမဲ့အဲ့လို3ကြီးကိုအရင်လိုက်မရှာတဲ့ချေလို့တိလားမှားတတ်တယ်တိလားကျွန်တော်ကကျွန်တော်ကိုမှားတတ်လို့သူများဆိုလည်းကွာရန်ယူဆိုင်တယ်16အခုနောက်ခုပဲကြည့်ကြည့်ွား5ကိုလည်းဒီသဘောတရားလေး16 16 16 16မဆို3ဖြစ်သွားပြီ3တော့တေးကြပါကြီးအငယ်ဆုံးက3ပဲသိလားရပြီရောအကြီးက3တိုးဆိုခလေးရောရပါရမှာပါဒါပေမဲ့ကျမတို့စနစ်ကြလို့ဖြစ်အောင်လုပ်ပါတုံးပြီးဒုတိယရွေးမယ်ပေါ့အဲဆိုရင်16 16 16 16ရဲ့တုံးပြီး16ပေါ့16ပြီးွားရင်17လာမယ်18 18 18 18 18ဟောစက်ကုန်ရေးလိုက်ပြီအဲ့လိုပေါ့ဟောပေါ့ဟုတ်ပြီနော်ဟိုတော်တဲ့ခလေးရောဖရန့်ဖရန့်နဲ့နေတတ်ပါရဲ့ဆက်ချက်ချုပ်ခလေးရမျက်စိကမောက်ကြလေအဲ17ခုန17ရေးပြီးွားရင်တေးကြတယ်ချုပ်ပြီးတော့17ပဲပေါ့20ပြီးဒါဆိုရင်20နဲ့အဲဆို19ရွေးလိုက်ပဲအာ19ပြီးတော့ကျန်တာရွေးရတာလေဟို20 20နေဒါတော့ systematically ပို့ကြပါလို့ကျေနော်ရပြီနော်ကျေလို့နော်ကလေးအဲ့လိုအရေးအတွက်ဒီဘယ်တစ်ခုရှိလဲဟာ mark mark မဆိုရင်2 4 6 6ခုရှိလို့တေးကြတယ်ချေလို့ရှိလိုက်ပေါ့အလဲတစ်ခုယူတယ်ဒီပြန်ရတယ်ဟုတ်တယ်နော်6ခုလေဆိုအလဲတစ်ခုဆိုတော့ကျွန်တော်တို့ဘာလဲဘာလဲဖြစ်ပဲဆိုတော့ဒါလည်းဒါလည်းဖြစ်ပါပေါ့4နဲ့5နဲ့ပေါ့ဟုတ်တယ်နော်ဟို6ခု2နဲ့စားတော့4ရတယ်လေ4နဲ့5နဲ့ဒီသူ၄နဲ့၅နဲ့နေရာကိုနှိမ့်နဲ့စားပြီးတော့ဟာလားအဲ့ဒါလေးယူလိုက်ပါမယ်ရပြီနော်အဲ့ဒါပြီးဒီနေရာရှိသွားဒီမှာဆက်ကြည့်ပါဦးစက်ပွဲတစ်ခုဆက်လုပ်ရအောင်ရပြီနော်ခြေလို့နော်ခြေလို့မီဒီယံလေးပါလေးရှာတဲ့အခါမှာခြေလို့အဲ့လိုလေးလုပ်ပေးပါနော်ခြေလို့ sorting လုပ်တဲ့နေရာအဲ့ဒါအရင်ရေးကြည့်ပါတယ်နောက်တော့ pusher number စနစ်ကကြောက်တယ်15 students ဆိုတော့ and demo က15ပေါ့နော်ဟုတ်အဲ့ဒါကျွန်မအစ15ရေးထားတာအဲ့မှာ2.15မို့လို့ကျွန်တော်ဆရာကြီးတွေတင်ခိုင်းလိုက်တယ် pusher မှာ10လို့ပါတယ်လေ10ဟိုလေ10 students ဆိုတာ weight ဆိုပြီးတော့ပါတယ်လေ
ချေလို့ရပြီနော်အဲ့တော့ antimodi 15ဆိုတော့ချေတော့ median နဲ့ intercovariant ratio ကိုချေလို့ရပြီပေါ့နော်ဒါလေးက mean and variance အဲ့ချေလို့အရေးကြီးတာဒီပါပဲ mean and variance ဆိုတော့ချေလို့ကရိုးတိုင်းကိုကိုစားပေါင်းရရလို့ပြီနော်ဇေယားဆိုတော့ x equal to 1 2 3 4 5 6 7ပေါ့သူက frequency မပါတဲ့ဟာလေ1ပေါင်း2ပေါင်း3ပေါင်း4ပေါင်း5ပေါင်း6ပေါင်း9ညီမြချင်းအရေအတွက်က1 4 6 9ဆိုတော့အဲ့တော့ညီမြချင်းရတယ်အစား9ဆိုတော့ဒီမှာရပြီပေါ့အဲ့ဒါအဲ့ဒီတော့ဒီမှာကဘာလဲဆို standard deviation ရှာခိုင်းတော့ကြောင်းဒီမှာတို့က column ဆောက်လို့လည်းရတယ်ရိုးကက်ကူလေတမိုင်းအတွက်လေအဲ့ဆိုဒီမှာတို့က h ရယ်ဟုတ်ပြီနော် h ရယ် f ရယ် h square ရယ်ဟုတ်ပြီနော်ပြီးတော့ဒီမှာတို့ f into h square ပေါ့ဒီမှာတို့ကဘယ်နေမှာပေါင်းမလဲဆိုတော့ဟိုဟာအာဒါကျ sorry frequency မပါဘူးဟုတ်ပြီနော် frequency မပါတဲ့ခါကျတော့ဒီမှာတို့ formula ဘယ်လိုရှိမလဲမသိဘူးဒီမှာတို့ h ပါအရင်ရှာတယ်ပြီးခုနကတော့ h square လည်းရှာအောင်ပဲနော် h square ကိုခုနကတော့ခုနှစ်နဲ့စားပြီးတော့ခုနကတော့ရှာထားတဲ့ခါလေးနဲ့ဗာလေးနှုတ်ပေးလိုက်ရုံနဲ့ကျတဲ့တူရောလေအဲ့ဒီရမယ်နော်ဒါကြောင့်ရိုးတန်း example ဝမ်ပုံစံနဲ့တူတူပဲပေါ့နော်ဒါကြောင့် formula လေးရှာပါဒါကြောင့်တော့ဗာလေသူ့ကို100နဲ့စားမယ်ဟုတ်တယ်နော်သူ့ရဲ့မြင့်ကိုလည်းရှာပဲလေကျတော့ဒီပုံစံနံပါတ်လေးလေးကျတော့ဘယ်လိုတက်မလဲပြောကြည့်ပါအောင်ကျေတို့သူကမင်းကိုဘယ်လိုရှာမလဲကျေတို့အရင်အတွက်ဘယ်လောက်ရှိလဲကျေတို့100ဆိုတော့ကျမတို့ကမင်းကိုဘာလို့ဗာနဲ့စားမလဲချောင်းကို100နဲ့စားတော့ဆရာ105ရတာပေါ့မရအဲ့ဒါပြီးသွားရင်တမတို့ကဘာရှာမလဲဆိုတော့အဲ standard deviation ဆိုတော့တမတို့ sigma ရင်ရှာလို့ sigma square ရင်ရှာလိုက်မယ်ဟုတ်ပြီနော် variance ရင်ရှာလို့ variance ဆိုတော့အဲ့9500ကိုခုနကတော့ကျမတို့100နဲ့စားမယ်နှုတ်ခုနကတော့9ကိုနှစ်ထပ်တည်ပေးပါပေါ့ကျေလို့ရပါလားမသိဘူးရပြီနော်အဲ့တော့ square ရဲ့ mean ကလည်း mean square ကိုနှုတ်ပေးရဆိုတော့အတိတ်ပဲပေါ့နော်အဲ့ဒါလေးလုပ်မယ်ပေါ့ကျမတို့ဒီဒီမှာဆိုတော့ကျမတို့ဇာတိစာရအောင်ဟုတ်ပြီနော်သူဒီဘာလဲဆိုတော့သူက x square ဆိုတဲ့တိုင်ပါလာပြီနော်h ရယ် f ရယ် h square ရယ် f into h square ရယ်လေအဲ့တိုင်လေးပါလာလေသူကတော့၄တိုင်လေးပေါ့နော်ဒါလေးလေးဆယ်လို့ရပါတယ်ဒါကြတော့ဟိုကလေးရိုးကက်ကူလေတာလည်းတွေ့လို့ရတယ်အဲ့ဒီမှာဒါလေးပြောချင်တာရိုးကက်ကူလေတာဆိုဒီမှာဆိုတော့ပြတ်လာသိမင်းမခတ်ဘူးလေဒါတော့နော်ဒါရိုးကက်ကူလေတွေ့လို့ရတယ်ဒါအရင်တော့လုပ်ထားတဲ့ဂဏန်းနေမလို့ရတာကယ်ကူလေတာဟိုကျမအသုံးပြုပြုခွင့်ပေးလိုက်တာအဲ့ဒီမှာမကြသေးဘူးနော်ကယ်ကူလေတာအသုံးပြုခွင့်ပေးတာဟိုကတော့မအဲဟုတ်ဘူးဟိုလာမှာတမတို့ကိုလေဇန်နဝါရီလထဲမှာပဲတိလားဟိုကပေါ့နော်အဲ့လိုမဖြစ်ခင်အဲ့ဇန်နဝါရီလထဲမှာပဲအမေရ12ရက်လောက်ဇန်နဝါရီ12ရက်လောက်လို့ထင်တယ်တိလားထင်ထားတော့ဒီမှာဒီဇင်ဘာလောက်ကြည့်ရတင်ထားတာလေဇန်နဝါရီ12ရက်လောက်အဲ့ပတ်ဝန်းကျင်လောက်ပဲအဲ့လိုမှာအဲ့လိုမှာဆက်လဲသုံးနေရကျေတော့ဒီရဆိုရင်လည်းအဲ့လိုပဲနော် frequency ပါတဲ့တိုင်ပေါ့နော် तू ကကြတော့ individual ဖြစ်တော့ကြောင်းတမတို့က mid point ရှာကြမလို့အဲ့ပါဒီမှာသူဒီ standard deviation ပါတော့ကြောင်းသူတို့ mid point ရှာရတယ်10နဲ့6နဲ့ပေါင်းမယ်ပြီးရင်ဒီနဲ့စားတာပေါ့နော် mid point ကဒီမှာလေသူရဲ့ mid point တွေကဒီတိုင်းပိုလာတာပေါ့ဒါဆိုရင်အစတော့ကတော့ဒါရှိရပြီးရင် mid point ကိုတန်းပြီးဒီတိုင်းပိုလာတယ်မပိုပါဘူးတကယ်တော့သူ့ကို mid point ကိုတန်းရေးလိုက်ရတယ် f ရ h ရအဲ့ဒီ h ရနေရာမှာ6နဲ့10နဲ့မထားပဲလေ10ပေါင်းဆက်ပြီးနေ့နဲ့စားတဲ့အဖြေတွေတန်းရေးလို့ရတယ်သူတို့ data input ဆိုလည်းဓာတ်ရိုက်ထည့်လို့ရတာပေါ့ရပြီနော်အဲ့မှာ f ရ h ရ h square ရ f into h square ဒီလိုပုံစံလေးတွေကသူဒီ standard deviation ရှာခိုင်းခြင်းကြောင့် mid point ရှာရတော့မယ်เนาะကျေလို့ရရင်เนาะခုနှစ်တွေရှိတရားเนาะအားလေးရအပ်ပြပြပြဟုတ်အဲ့တော့ stability frequency ကိုသွားလိုက်မယ်နော်အဲ့မှာကျေတို့ကလေးတို့ stability frequency ကြတော့ဗာလဲဆိုတော့လေ stability ဆိုတာ adding to the point ပေါ့နော်သူကဇက်တိုက်ပြီးတော့သူကဗာလဲဆိုတော့သူက data အရင်ရလိုက်တာကိုအသုံးပြုဖို့အတွက် stability frequency ကိုသုံးတာပေါ့ဟုတ်ပြီနော်သူစီကလည်းဒီလိုပြဆိုရတယ်အများကြီးပဲရှိတယ်ဒီ XML 6ဘက်ကတော့သူကသဘောတရားမပါဘူးဒါကိုကျမတို့ကဗဇက်လေးနဲ့ပဲပေါ့သူကလေးတွေပြောပြလို့ရတယ်ဒါလို့မျက်ပွက်လေးထားလိုက်တာပေါ့နော်သူဒီ1မှ9ဟုတ်ရှိတယ်3အသုံးဆိုရင်တော့ခြေကော3ဟောပါတာဆိုရင်3တက်ငယ်တာဒီ15ရှိလာတယ်ဒါ left hand point ပေါ့နော်4တက်ငယ်တာဒီ35ခုရှိလာတယ်5တက်ငယ်တာဒီ39ပေါ့နော်အဲ total သိချင်အပေါ်ပေါ်5ပေါင်း10 25အဲ့လိုပေါင်းစရာမလိုပဲねဒီ total ရတာဒီအားလုံးကဒါ total နဲ့မက်ပဲပေါ့အဲ total လေးပြောပြလို့ရတယ်အဲ9တက်ငယ်ကဘယ်နှခုရှိလဲဆိုရင်35ခုပြောလို့ရတာပေါ့နော်ဒါလေးတွေဒီပုစာတွေ့ရင်တော့အဲ့ဘောတရားလေးပါလာတယ်ဒါကျမနည်းနည်းပြောလိုက်ပြီနော်ဒီမှာကျတော့ဒီမှာ mid point လေးဒါက mid point press ရမလို့တော့တော်ညတာ mid point လို့ခေါ်ထားတယ်ဒါတော့ကျမတို့ press ရတင်တာဒီ stability frequency ဘက်မှာဖြစ်တော့ကြောင်း gradient တွေပါလို့မပါလို့တော့ mid point press ရမလို့သူဆိုရင်တုံညနဲ့စရတယ်သူဆိုရင်ဟိုက55နဲ့ sorry 50နဲ့စတာပေါ့လေဟုတ်ပြီပုံစွဲရနေမှာစကားပြောရတာဟုတ်ပြီဒါဆိုရင်တုံညနဲ့စတာဖြစ်ကြောင်း30နဲ့ငယ်တာတုံညနဲ့စတဲ့နေရာမှာမရှိဘူးနော်20နဲ့ငယ်တာတုံညနဲ့စတဲ့နေရာမှာတုံညဖြစ်တယ်တွေ့လား
ဟုတ်ပြီနော်ဒီမှာဒီမှာဆိုရင်တုံညနဲ့စရတယ်မှာတုံညဖြစ်နေဒီမှာလည်းအဲ့လိုပဲတုံညနဲ့မစဘဲနဲ့ဘာနဲ့စလဲဆိုတော့55နဲ့စတယ်တွေ့လားအဲ့ sorry 50နဲ့စတယ်အဲ့50နဲ့စတဲ့နေရာတုံညဖြစ်နေတွေ့လားဆိုတော့အဲ့ဒါလေးအဓိကချက်လေးပဲပေါ့နော်သူခောက်တဲ့နေရာဖြစ်တယ်မဟုတ်ဒီမှာဆိုလဲအဲ့လိုပါပဲကျမတို့ကဒါဆိုရင်သူက cumulative frequency table ဆွဲခန်းကြီးကြောင့်တွေ့ပဲအရင်ဆွဲမယ်ဆွဲသောအခါလေဒီကနေပြီးတော့20တဲ့ငယ်ရာဒီစနစ်40တဲ့ငယ်ရာဆိုလဲပေါင်းပေါင်းပြီးသွားလိုက်တယ်တွေ့လား၄၀တဲ့ငယ်ရာဆိုလဲ၃၀လေးဖြစ်သွားမယ်ဟုတ်ပြီနော်၆၀တဲ့ငယ်ရာဆိုလဲပေါင်းလိုက်တော့ဘာဖြစ်သွားလဲ၈၀တဲ့ငယ်ရာလည်းရတယ်၁၀၀တဲ့ငယ်ရာလည်းရသွားတာပေါ့ကျမတို့ကတိုတယ်နံပါတ်လေးသိသွားပြီအဲ့တော့ frequency ဆိုတာဒီအမြဲတမ်းပါလေကျမတို့ vertical ဇာတ်မှာပဲရှိတာပေါ့နော်ရရပြီသူဒီ vertical ဇာတ်မှာရှိရေကျမတို့ဒီအဓာဒီကျမတို့ပါလဲဆိုတော့ horizontal ဇာတ်မှာရှိရေသူဆွဲနေတာဒီသူကသူ့ရဲ့ data ကကျတော့ဘယ်လိုဖြစ်နေလဲဆိုတော့ကွာတရာတိရှိလာပေါ့အဲ့တော့ကိုယ့်ကိုဆရာတို့ကိုယ်ဟာပေါ့အဆင်ပြေသလိုပဲပေါ့နော်တချို့တွေကလည်း20 40 60 100တရာဆွဲရလဲရှိရမဟုတ်30 40ယူရလဲရတယ်ဟုတ်ပြီနော်ဒါပြီးတော့ရှင်တို့ကဒီအပေါ်ပိုင်း horizontal မှာဆွဲမယ်ဆိုရင်တရာဆိုတော့10ခွက်ပေါ့10ခွက်နဲ့ကိုယ့်ရဲ့ဇာတ်နဲ့လောက်သွားဆိုတော့ဆက်ကြည့်လိုက်ပေါ့ဟုတ်ပြီနော်10ခွက်ကမဆို10ခွက်နဲ့လောက်ဒါမှမဟုတ်လေတစ်ခွက်စီပေါ့တစ်ခွက်မှာ20ပေါ့20ဆိုလဲ10 20အဲ့လိုလေးရပါတယ်ဆက်လို့ရပြီနော်အဲ့ဒါပြီးသူ့ရဲ့သူ့ရဲ့နံပါတ်ဒီ84ဖြစ်ချင်းကြဒါလည်းအဲ့လိုပဲ84ကအဆင်ပြေသလိုဆွဲချေလို့ဟုတ်ပြီနော်အတ30 40 50 60 70 80 90ဟုတ်ပြီနော်80 90ကိုဆွဲလိုက်တာပေါ့ဒါပြီးအဲ့တော့မှဆေးဒါလေးကအတိအကျလေးဟုတ်ပြီနော်သူက20တဲ့ငယ်ဆိုရင်30မှာထောက်တယ်ဟုတ်ပြီနော်ဒါအနည်းဆက်လေးတွေပြီးအတိအကျနေရာလေး20 40 60 80တရားလေးဒါပြီးတော့ပြင်ဆေးတို့တွေထုံးတဲ့အတိုင်းလူကလေးဆွဲမယ်ပေါ့အဲ့တော့ရပြီနော်အဲ့တော့ဆေးတော့ဒါလေးရပါဘူးဒီမှာဆိုလေသူ့ရဲ့မေးခွန်းနဲ့မေးခွန်းကမေးထားတဲ့ဘောကျမီဒီယံဖြစ်တယ်လေမီဒီယံဖြစ်သောကြောင့် total နံပါတ်တွေ84ဖြစ်ပါတယ်ဟုတ်ပြီနော်64လေ64ဆိုတော့ဘယ်လိုလဲကျမတို့50နှစ်ပေါ့50နှစ်နေရာကိုရှာတယ်50နှစ်စာဒီ cumulative frequency 50နှစ်ကိုပြောတာနော်50နှစ်ဆိုတော့50နှစ်နေရာမှာထောက်တယ်ကျမတို့ဒီလိုလာတယ်ဒီလိုလာတော့ဒါဒီကြည့်ကြည့်နေရာပေါ့ပြီးရင်ကျမတို့၄နဲ့စာလို့ရတယ်0.25နဲ့လည်းကျမ၄နဲ့ပဲစာမှာပဲရှုပ်ပါတယ်နော်၄နဲ့စာတော့27နေရာဒီဒီလိုလာတယ်ဒါဒီ2နေရာဖြစ်ပါတယ်အဲ27ကို3နဲ့မြောက်ထားလို့နေရာဒီ23နေရာဖြစ်ပါတယ်အဲ့တော့ကျမတို့ median ရော intercorporeal ဆိုတော့ရပါပြီပေါ့ဒီကြော်ရဲမိစားပြီ23 -2 ပဲဒီတော့ကွန်ပျူတာလေးရေးပေးတဲ့အချိန်လုံးတော့ပိုကောင်းတယ်ဒီလားအဲ့ဒါလေးကလေဟိုစာရီမှတ်မိသွားတာပေါ့နော်ကျတော့ရပြီနော်ဒီဟာလေးကလည်းအဲ့လိုပါပဲဒါလေးဒါလေးအဲ့လိုပဲကျမတို့ဘလော့ကစာမယ်ပေါ့အဓိကဇာတ်ဆွဲတဲ့ခါမှာ50ဆိုလို့ကျတော့ဒီသားလေးမှလေ50အဲ့လိုမျိုးလုပ်တယ်နော်50 50 55ဒါလေးရေလေဒီဇာတ်လေးတွေအမှုလေးဖြစ်ရမယ်ကျေနော်ကျတော့ဒါဆိုရင်ကျတော့ချက်လို့ပြောကြည့်ပါဦးဥစ္စာနံပါတ်1လေးရကြတော့ဆက်တော့အရင်ဆုံးပါလေ community frequency ပြပဲထိစောက်မှာပေါ့နော်အဲ့ဒါကျတော့ဘယ်ကနေစပြီးကြည့်မလဲမသိဘူးအဲ30တဲ့ငွေလား35တဲ့ငွေလား40တဲ့ငွေလား50တဲ့ငွေလား80တဲ့ငွေလားဟုတ်ဟုတ်ပြီအဲ့ဒါပြီး30တဲ့ငွေလားကတော့40ပြီးတော့35တဲ့ငွေလားပြီး60အဲ့ဒါပြီးတော့လည်းကျမတို့ total ဒီ120ရှိတာပေါ့120ဆိုတော့ cumulative time မှာကျတော့120ဆွဲမယ်အဲ့တော့ဒီဘက်မှာကျတော့အစမစရင်တော့ခောက်ထားမှာပေါ့25နေရာမှာကျမတို့ညလေးရေးတယ်လေခောက်တဲ့ပုံစံလေးပါရမယ်နော်အခါအစ25မှာ3ရာ30မှာ40လေ25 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 25
60ဆင်းကြ60 60နေရာမှာဆွဲလိုက်ကြပါတော့သူကသူမြင့်တဲ့နေရာမှာ60ဆင်းကြဆွဲစားပြီးတော့ပြေးမယ်ကျေလို့အဲ့ဒါလေးကျေလို့ဟိုပါပေါ့အပြီးတော့အဲ့ဒီအောက်ကတိုင်မှာကျေလို့စက်ကြိုယူလို့ရတယ်ဘယ်လောက်ယူလဲဆိုတော့25ခောက်ပြီးဝိုင်း25 30 35လောက်ယူလို့ရတယ်အဲ့ဆိုအများကြီးဖြစ်သွားမှာ25 30 35 40 45 60များတော့များတယ်နော်အဲ့တော့ကျေလို့ဘယ်လိုပေးမလဲဆိုတော့25စတယ်မလား25ပြီး30ဆိုတဲ့မြင်25နဲ့30လေ30အဲ့30ရနေဒီပါသိလားတက်တလေးယူလိုက်ပါပေါ့30 40 50အဲ့လိုယူလို့ရတယ်သိလားဟောပို့ဆံနံပါတ်2လေးကိုလေဟဲ့လားအဲ့ဒီလေ့ကျင့်ခန်းလေးတွက်ပြီးတော့လေဒီဘက်ကိုလာပြီးတော့ပြလို့ရတယ်နော်အဲ့လိုအားရချိန်လေးပါအဲ့တော့ဒီဘက်ဟောလေဂျီမေးအကောင့်လေးဒီဘက်ပေးထားလိုက်မယ်နော်ဒီမှာဂျီမေးအကောင့်ရယ်ဒီဘက်ပေးလိုက်ပါမယ်နော်Channel